ဟယ်လိုအားလုံးပဲမင်္ဂလာပါအမဂျီဒီစီကွန်မြူနတီနဲ့ကျွတ်ရှင်တွေမှာကြိုဆိုပါတယ်ညီမတို့ရဲ့အမဂျီဒီစီကွန်မြူနတီနဲ့ကျွတ်ရှင်တွေကိုစပ်စကရိုက်လုပ်ရသေးဖို့ဆိုရင်စပ်စကရိုက်လုပ်ထားပေါ့တောင်းဆိုချင်ပါတယ်ညီမကတော့ဒီဝင်သိဖြစ်ပါတယ်ညီမဒီနေ့ပြပြပဲတကယ်စကားတော့10ကီလိုကိုစနစ်တကယ်သိဖြစ်ပါတယ်ဒီလိုမျိုး10ကီလိုကိုတော့ပြပြပဲတမဖြစ်ပါတယ်စရိုက်တွေလိုက်
ဒီမှာတော့အင်ချက်စကိုရေးပေးထားပါတယ်။ဒါဆိုရှင်မှာ၃ရာပီစီအင်ကာလာမောမှာတော့အဂျီဘီကာလာထားပါမယ်။ပြင်ပြီးမှာတော့ဒီမှာအေးပေးထားလိုက်ပါမယ်။ဘက်ကကရစ်မာဖီယောခွဲကိုရေးလိုက်ပါမယ်။ပီစီစပယ်ရှင်မှာတော့ဒီမှာစကွဲပီစီကိုထားပါမယ်။ပြင်ခီးရဲကိုနေပါမယ်။ဒီမှာဆရာပြောဆရာလေးရလိုက်ပြီဆိုရင်တော့ဒီမှာဂန်နဲ့ကြုတ်ဖွဲ့လိုက်ပါမယ်။ဘျူးဒီမှာရှိတဲ့ညူကန် ဒီမှာဘတ်ဒီကိုရေးပါမယ်။ပိုဇီရှင်မှာတော့90ရခိုင်ထားလိုက်ပါမယ်။ပြင်ရအိုကေနေပါမယ်။ပြင်ကမှာကလာလေးပြုတ်လိုက်ပါမယ်။ခီးရဲ့နျူဖစ်အာအဒဂျစ်မန့်လေးရောကယ်လီရှင်းနေပါမယ်။အင်းနမှာဂီရင်ရောယူလိုက်ပါမယ်။ပြင်ကလာရေးပါမယ်။ကလာဘော့စလေးကယ်လီရှင်းနေပါမယ်။ဒီမှာကလာစတော့ကယ်လီရှင်းနေပါမယ်။ပြင်ကလာယူလိုက်ပါမယ်။ โอเคนะบาเมนะเทกะลาแท้ยื้อบาเมโอเคนะบาเมဒီမှာတော့ obesity မှာတရားထားလိုက်ပါမယ်ဒီမှာ obesity stock ကိုကယ်လီရှင်းနေပါမယ်ပြီးရင် obesity မှာတရားထားလိုက်ပါမယ်โอเคနေပါမယ်ဒီမှာလည်းโอเคနေလိုက်ပါမယ်ပြီးရင်ဒီမှာ10kg ယူပါမယ်ကီဘောကစင်တော့ယူကိုနေပြလိုက်ရပါတယ်ပြီးရင်ကီဘောက အတနေရှိကိုဖီဖီနမဆွလိုက်ပါမယ်ဆိုရင်ကန်ဒိုးစနေပဲဆွလိုက်ပါမယ်ကန်ဒိုးစဲကီဘောကအတနေရှိကိုဖီဖီဆွလိုက်ပါမယ် ပြင်နမှာကလာရွေးပါမယ်ဖင်းမှာကလာကိုအနည်းအောင်ယူလိုက်ပါမယ်ပြင်ဒီလီယာလေးမှာရက်ကြည့်တတ်ပါမယ်ဒီစဲလီယာလို့ပါမယ်စဲလီယာကိုကလေးလေးချင်းနေပါမယ်မူတူရပါမယ်ကြောက်ပကစိန်တော့ဘီကိုနေပြလိုက်ရပါတယ်ဘောက်ဖီဖီရှိလိုက်ပါမယ်ဒီလိုမျိုးအလဲစနံမှာထိုက်လိုက်ပါမယ်ဒီမလဲကကြောက်ပကအတောဖီဖီနဲ့နည်းနည်းထက်ကြည့်လိုက်ပါမယ်ဒီထဲမှာထိုက်လိုက်ပါမယ်ပြင်အမရှိပြလိုက်ပါကြောက်ပကစ
보내 드려야 바네. 내가 레슨은가 내 슬래시 빌라이 바메. 삐 얘기다 바메. 내가 레야 비야 캐네 피라이 바메. 레야 비야 캐. 나서 니마 레야 두고 지야다 바비. 삐 이나마 레디게 마그도 이 바메. 기오가 세나 아무거나 빌려야 바네. 삐 기오가 아드네 슈고 비비 이나마 아웨데 웨스라이 바메. ပင်ဒီမှာဒီနေရာလေးကိုဆက်လိုက်ပြလိုက်ပါမယ်ဆက်ရှင်ဝင်နေနေရာလေးကိုဒီနေ့ဖြစ်လိုက်ပါမယ်နံပါတ်လေးဒီနေ့ဖြစ်လိုက်ပါမယ်ပင်ကွန်ထရောဒီနေ့ဆက်ရှင်ဖြစ်လိုက်ပါမယ်မာအလစ်တူကြီးပါမယ်ကြိုးကစင်တော့ယူကနေပြလိုက်ရပါတယ်ပင်နံပါတ်အဝေးတူဝဲဆက်လိုက်ပါမယ်ကြိုးကအကြနေရှုကိုဖိပြီးအဝေးတူဝဲဆက်လိုက်ပါမယ်ဒီမှာတော့ရှစ်ကိုပြထားပါမယ်ပင်အကြနေရှုကိုဖိပြီးနံပ
ပြင်ညမှာကာယူလိုက်ပါမယ်ညမှာကလာကိုလာညမှာလည်းအနေအောင်ပေးထလိုက်ပါမယ်ပြင်ရကြည့်ထပါမယ်ရစဲလီယာလောက်ပါမယ်ရစဲလီယာကိုကလစ်ချနေပါမယ်မူတူပါမယ်ကြောပကဆိုရင်ဘီကိုနေပြရပါတယ်ပြင်အရင်မြိုင်နဲ့အပေါ်နေတင်နေပါမယ်ဒီဘက်ကနေနေကြည့်လိုက်ပါမယ်ကြောပကအတောက်ကိုဖိဖိနေနေရှိလိုက်ပါမယ်ပြင်အမရှိပြလိုက်ပါကြောဘကဆိုရင်တော့အန်တာခပ်ပြလိုက်ရပါနဲ့အေးမြင်းနဲ့အပေါ်နေကျနေပါမယ်နမာဂီတင်ကလာမဂီတူရပါမယ်ကြောဘကဆိုရင်အမကိုနေပြလိုက်ရပါနဲ့ပြင်ဒီမှာအလေကနေဆလရှင်ပြလိုက်ပါမယ်ပ
पे ये गीठा बामे ले यार बिया के ने फिकले बामे ले यार बिया सही ना मारा डी इले सुमे ले यार ले गौ सरे पे डा बामे पे ये गीठा बामे ले यार बिया के फुने बामे ता से जमा ले यार कुछ नहीं खुला तो बाबी पे ये मार ठेंगे वो ले यार ले मार के लिए चने बामे कलाटे बामे ये गीठा बामे पे ये ब्लेडिंग ओबेशन ने बामे ब्लेडिंग ओबेशन दिमाग गिरिया ओबाले ने कलाबी वाले बामे गिरिया ओबाले पी निमा कलाबी वाले बामे पकी वाले बामे ना माले कलाबी वाले बामे ที่เขาเรียกอะไรบ้างไหมโอเคไหมบ้างไหมเป็นโอเคไหมบ้างไหมเดี๋ยวเชื่อในบ้างเดี๋ยวมาเชื่อที่บ้างไหมเดี๋ยวเชื่อในบ้างไหมเดี๋ยวเชื่อมาแล้วเดี๋ยวเชื่อมากลางวันอันนี้อยู่ในบ้างไหมโอเคในบ้างไหมเป็นมาดิสเตมาแล้วชิดบ้างไหมมาใส่มาแล้วมาควงทะเลบ้างไหมเป็นอันเกี่ยวมาแล้วมาโกสิริกีท่าบ้างไหมอบสติมาเตียท่าบาเมทีนั้นมาแล้วคนไม่ทลายบาเมเป็นโอเคในบาเมมูดูบาเมเกี่ยวกับสิ่งนั้นบุกคนไปเรียบาเลยเป็นนี่เนี่ยช่วยลายบาเมที่ว่าเทงกันได้วันนี้เนี่ยช่วยลายบาเมပြင်းနမလေယံဝဲလေယံနဲ့မကလိချနေပါမယ်ရကိထပါမယ်ဘလေးနဲ့အော်ပရေရှင်နဲ့ပါမယ်ဂရင်းအော်ပရေနဲ့ကလာပြုတ်လိုက်ပါမယ်ဂရင်းအော်ပရေမှာအမြင်ရှိပါမယ်ပြင်းနမကလာရွေးပါမယ်ကလာဘောက်ကိုကလိချနေပါမယ်ဒီမှာကလာရွေးလိုက်ပါမယ်ပြင်းအခုနဲ့ပါမယ်ဒီမှာလည်းကလာယူလိုက်ပါမယ်ကလာစောက်ကိုကလစ်ချနေပါမယ်ကလာစောက်ကိုကလစ်ချနေပါမယ်ပြီးဒီမှာကလာဝင်နေပါမယ်ဒီကတော့ဒီမှာဒီကလာကိုမနေ့ရှိမျိုးတခါလေးပဲကလာဘောက်တင်ကြရှိနေဆိုရင်တော့ကလာစောက်နေရာလေးကိုကလစ်နေချနေရပါမယ်ဒီလိုယူလိုက်ပါမယ်အခုနဲ့ပါမယ်ဒီမှာလည်းအခုညှိလိုက်ပါမယ်ပြီးရင်ရှယ်လို့ထည့်ပါမယ်ဒီရရှိတဲ့မှာအမြင်ရှိလိုက်ပါမယ်ရှယ်တဲ့မှာကလာကောတဲ့မှာအနည်းအောင်ထပ်ပါမယ်အခုနဲ့ပါမယ်ဘရန်ဘောမှာတော့နော်မေထပ်ပါမယ် obesity မှာတရားထပ်လိုက်ပါမယ်အင်ဂယ်မှာတော့ ghost ထပ်ပါမယ်ဒီမှာ distance မှာရှစ်ထပ်ပါမယ်စိုက်မှာတော့နော်မှာခွန်ထပ်ပါမယ်ဒီနေ့မှာလည်းခွန်ပဲထပ်ပါမယ်ပြင်ရောအခုနဲ့ပါမယ်ဘီဒီထင်ကလေးကအဲမင်းနဲ့နှိရှိလိုက်ပါမယ်ဒီအင်းထမချလိုက်ပါမယ်ပြင်ဒီမှာထည့်ရတဲ့အဖက်ကဒီ layer 2 layer လေးမှာ copy ပို့လိုက်ပါမယ်ဒီ layer လေးမှာ edit ထားပါမယ် edit copy layer ဆင်နေပါမယ်ပြင်ဒီ layer မှာ paste ပါမယ် edit အဲ့မှာ paste layer ဆင်နေပါမယ်ပြင်ရဲ့အဖက်ကိုကလေးနေချင်နေပါမယ်ပြန်ဂရီယာအော်ဗလေးမှာကလစ်ချနေပါမယ်ဒီမှာဘတ်စမန်အမြင်ရှိလိုက်ပါမယ်ဒီပုံစံထလိုက်ပါမယ်ပြန်အခုနေပါမယ်ဒီနောက်မှာလည်းဒီထင်ကွယ်ဝမ်းမထိတာလည်းဒီအဖက်ကောအလစ်ဝမ်းလေးရလေးမှာပြေရှားပါမယ်ဒီထင်ကွယ်ဝမ်းလေးရလေးမှာအကြည့်ထောက်ပါမယ်ဒီနောက်မှာကူပီလေးရစတန်နေပါမယ်ပြန်ဒီအလစ်ဝမ်းလေးရလေးမှာပြေရှားလိုက်ပါမယ်အကြည့်ထားနေမှာပစ်လေးရစတန်နေပါမယ်
pe pe wa kri ne chene ba me bas ma me shi lai ba me di ma giri ya go kri giri ya o wale ma kri ne chene ba me pe ya bas ma me shi pe lai ba me okhi wa ne ba me pe na ma thang ge do yi ba me gi go ba ga so yin do yu go ne pe ya ba le na ma di lo thang ge bu de ku su lai ba me सही कंट्रोल से नहीं बेच रहे बामे ठीक है तो पी मुडू ही बामे मुझे नहीं शुरू बामे तुम्हारा डंगा नहीं शुरू बामे इलिया ले गो दिमा अपो मा चलाई बामे फिर या की था बामे इना मा इसे लिया उने बामे इसे लिया पिलो लाई बामे फिर नथे ने ठे चले बामे दिमा फिर मैशी पे लाई बागी और बगा सुना एंड का पिलिया बाले นะมาอเวซิมานิสเซงงาชะไลบาเมนะมาอเวซิมเทมยาแทชะไลบาเมนิสเซเนชะไลบาเมเปียไอนะคะบาเมคีเยนิวเลียเนเลียตะตะคิวไลบาเมนะมาเวชโตยบาเมเวชโตกิโอบกาซินดาบิโกเนเปียยาบาเดเปียเซฟอกงากะลามาอเนยอยู่ไลบาเมอคิวเนไลบาเม နမလာဒီအနာသာဝိုင်းတဲ့ပုံစံလေးကိုယူလိုက်ပါမယ်ပန်ဒဆက်အကြည့်တွေကိုဒါဒီမှာဆက်ကအကြည့်တွေလို့ပြရတယ်လို့ကီယောဘကဆိုရင်ဒါလေးတော့ကွန်ဆာကပိနဲ့ပြလို့ပြရပါတယ်ပြင်ညာမှာကလေးချင်းချင်းလိုက်ပါမယ်မူတူပါမယ်ကီယောဘကဆိုရင်ဘူကိုနေပြရပါတယ်ပြင်ရှစ်ကီလိုပြပြရှင်းလိုက်ပါမယ်အဘစီရှင်းလိုက်ပါမယ် ဒီနမှာဒီလေးရဲတဲ့ကောကီဝဘကရှစ်ကီလိုပြပြီဆက်လိုက်ပြလိုက်ပါမယ်ပြီးနမှာဒီလေးထန်ကေဝန်းကနဲ့ထန်ကေတူးလေးရာထိဆက်လိုက်ပြလိုက်ပါမယ်ကောင်ထိုးဂျီနဲ့ဂူးဖက်လိုက်ပါမယ်ကောင်ထိုးဂျီပြီးဒီလေးရာသေးကောဂူးဝင်းလေးအောင်ဆက်လိုက်ပါမယ် အဲ့ဒါနဲ့အပေါ်နည်းနည်းရှင်းလိုက်ပါမယ်။အပေါ်စင်းနည်းရှင်းလိုက်ပါမယ်။ဒီပေါ်နေကတော့သားရှင်နေဆိုရင်တော့ဖိုင်ဖိုင်နေမှာရှိတဲ့ဆစ်အကီးဘကဆိုရင်တော့ရှစ်ဖြစ်ကောင်ထွေးရဲ့အက်စကိုနေပြလိုက်ရပါတယ်။ဒက်စတော့မှာတနေပါမယ်ဒက်စတော့ဖိုင်နေမှာတော့နေတဲ့အမင်ကိုထိပ်ပြလိုက်ရပါတယ်။နံပါတ်10ကိုလို့ကိုစမိပြလိုက်ပါမယ်။ पी नमा सिर्फ आने मारा डिपोने गो नॉट है पोटोशॉल सोए मैट भी पी पी शीन है सोए नमा पोटोशॉल पी एस टी फैन है तीन भी आपसे बाहर है निमा और आप तीन पी नमा आपसे डे डे जिपे ने बितने बाम है जिपे पी एस सिर्फ कोने बाम है जिपे अब इसमें आप कुल डी सोचा नियाले मारा मेरे सिने पी निया बाम है इनमा मेज में कोई पी निया बाम है ओके वने बाम है आ सही ना जिन्हें मैं ठेंगे लोगों ने तो जने मिलो जने बाले မြန်မာပြည်တခင်စားကိုကျနေတဲ့လေဆိုရင်တော့လက်အဆစ်စခဲလေးတော့သေးပါအောင်တော့ကြည့်ရှုပြီးတော့တဲ့တဲ့အားလုံးကိုကျေးဇူးတင်ပါတယ်